Mangalava, good video liaro, Android phone ima, Google Chrome ဆိုတဲ့ web browser လေးကိုသုံးပြီးတော့ internet web page တွေမှာရှိတဲ့စာတွေကိုမြန်မာဘာသာကိုဘယ်လိုပြန်ဆိုပြီးတော့ဖတ်လို့ရတယ်ဆိုတော့လေးကိုကျွန်တော်ပြပေးပါမယ်ပထမဆုံးတော့ကျွန်တော်တို့ Play Store ကိုသွားရပါတယ်သွားပြီးတော့အဲ့ဒီမှာ Chrome browser ကို download လုပ်ပြီးတော့ install လုပ်ပါမယ် install လုပ်ပြီးတဲ့အခါမှာကျွန်တော်တို့ဒီမှာ accept terms and conditions ကိုကျွန်တော် accept လုပ်တယ်လုပ်ပြီးဒီမှာ light mode ကို on လားမ on လားမေးတယ် on ထားလိုက်ရတယ်မ on လည်းရပါတယ်ပြီးလို့ရှိရင်ဒီမှာ Google Chrome ကိုကျွန်တော်ရဲ့ Google account နဲ့ data တွေ sync လုပ်မလားလုပ်မယ်ဆို yes I am no thanks ကျွန်တော်တို့ no thanks ယူလိုက်ပါတယ်ဘာဖြစ်ဖြစ်ရပါတယ်ပထမဆုံး Google ရဲ့ page ရောက်တဲ့အချိန်မှာတော့ဒီဘက်မှာညာဘက်ပေါ်မှာ menu လေးရှိပါတယ်အချက်လေး30ကိုနှိပ်မယ်အောက်မှာ settings ဆိုသွားပါတယ်ကျွန်တော်တို့ settings ထဲမှာအောက်နားလေးမှာ languages ရှိပါတယ် languages ဆိုကျွန်တော်တို့သွားမယ်အဲ့တော့ဒီမှာအင်္ဂလိပ်လိုဘာသာစကားတွေရှိပါတယ်ကျွန်တော် add language ဆိုပြီးတော့မြန်မာဘာသာကိုကျွန်တော်ထည့်ပါမယ်ကျွန်တော်မြန်မာဘာသာနဲ့ဖတ်ချင်တဲ့အတွက်ကျန်တဲ့ဘာသာစကားတွေကျွန်တော်အကုန်လုံးဖြတ်ပါမယ်အဲ့တော့ remove ညာဘက်မှာရှိတဲ့အဆက်ကလေးကိုနှိပ်ပြီးတော့အကုန်လုံး remove လုပ်ပါပြီးရင် Burmese ဆိုကျွန်တော်က offer to translate ကိုကျွန်တော်ရွေးလိုက်မယ်တကယ်လို့ဒီအောက်က offer to translate pages in other languages ဆိုပိတ်ထားတော့ဒီအပေါ်မှာ offer to translate ဆိုတော့မရှိပါဘူးသူဖွင့်ထားပြီးမှသာဒီအပေါ်မှာ offer to translate ရှိပါတယ်ပြီးလို့ရှိရင်ကျွန်တော် back နဲ့ပြန်ထွက်မယ်ထွက်ပြီးတော့ web page တစ်ခုကျွန်တော်ဖွင့်လိုက်မယ်ဒီ web page ကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဒီဘာသာစကားဒီအင်္ဂလိပ်စာဖြစ်တယ်ကျွန်တော်ရွေးထားတာမြန်မာဘာသာဖြစ်တယ်ဘာသာစကားမတူတဲ့အတွက် offer to translate လုပ်မလားလို့မေးရမယ် menu ကိုနှိပ်ပြီးကြည့်လိုက်မယ်မေးပါတယ်ဒီမှာ translate ဆိုတဲ့ function တွေရှိပါတယ်ဖွင့်လိုက်တော့အောက်မှာ translate bar လေးပေါ်လာပါတယ် English to English မလုပ်ပါဘူးကျွန်တော်ကဒီဘက်မှာအချက်လေး30ကိုနှိပ်ပြီးတော့ကျွန်တော်မြန်မာဘာသာကိုထည့်ကျင်တော့ more languages ဆိုကျွန်တော်ရွေးလိုက်မယ် Burmese ကျွန်တော်ရွေးလိုက်တယ်အဲ့ဒါဆို Google Translate bar လေးက English to Burmese ကိုပြောင်းသွားတယ်ဖတ်ချင်တဲ့ဘာသာစကားဒီအပြာဖြစ်ပါတယ်အခုစာတွေကမြန်မာလိုဖြစ်သွားပါပြီဒါလောလောဆယ် language bar ကနေပြောင်းပေးတာပါဒါပေမဲ့ကျွန်တော်ကအဲ့လောက်တော့မရပါဘူးသူ့ရဲ့အဆက်30ကိုတွားမယ် always translate pages in English အင်္ဂလိပ်လိုရေးထားတဲ့ web page တိုင်းကိုဘာသာပြန်ပါလို့ကျွန်တော်ပြောင်းပေးလိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ setup လေးပြီးသွားပါပြီတခြား web page တွေဆိုရင်ဘယ်လိုပြလဲဆိုတော့ကျွန်တော်ကြည့်ရအောင်ကျွန်တော်ဒီ web page ကိုကျွန်တော်ဖွင့်လိုက်မယ်ဒါ English ဖွင့်လိုက်တဲ့ဒီပိုင်းနဲ့သူကဒီမှာ detect လုပ်ပြီးတော့ Burmese ဆိုပြန်ပြီးပြောင်းပေးတယ်တခါတည်းမြန်မာလိုပြောင်းပေးပါတယ်ကဲအဲ့ဒါဖြင့်တခြားဘာသာနဲ့ web page တွေရောမရဘူးလားကျွန်တော်စမ်းကြည့်ရအောင်ကျွန်တော် Xiaomi Taiwan website ကိုကျွန်တော်တွားမယ်တရုတ်လိုရေးထားတဲ့ website ပါ website ကိုကျွန်တော်ဖွင့်လိုက်တယ်ဒါဆိုလို့ရှိရင်အောက်မှာ language bar လေးပေါ်လာပါပြီ traditional Chinese ကနေပြီးတော့ Burmese သူက traditional Chinese မှာအပြာလေးဖြစ်နေတဲ့အတွက်ကျွန်တော် Burmese ကိုပြန်ပြီးနှိပ်ပေးလိုက်မယ်အဲ့တော့တရုတ်ကနေမြန်မာလိုဘာသာပြန်မယ်ဒါဆိုလို့ရှိရင်သူဘာသာပြန်ပြီးသားဖြစ်သွားပါပြီမြန်မာလိုဖြစ်သွားပါပြီသူက text တွေကိုပဲဘာသာပြန်ပေးတာဖြစ်ပါတယ်ဒီ picture ပေါ်မှာ image ပေါ်မှာရှိတဲ့စာတွေတော့ဘာသာပြန်မပေးပါဘူးဒါဆိုလို့ရှိရင်ဘယ်လို web page ပဲလာဒီအောက်က translate bar လေးက pop up လုပ်လာပြီးတော့မြန်မာဘာသာကိုပြန်ပေးမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ internet web page တွေမှာရှိတဲ့ဘယ်ဘာသာနဲ့ရေးထားတဲ့စာပဲဖြစ်ဖြစ်မြန်မာဘာသာကိုပြန်ပြီးတော့ဖတ်လို့ရပြီဖြစ်ပါတယ် Google Chrome browser လေးကိုသုံးပါမယ်ဒါ Android phone တွေမှာပါတကယ်လို့ iPhone iPad တွေမှာမရဘူးလားဆိုရင် iPhone iPad တွေမှာလည်း Google Chrome ဆိုတဲ့ web browser လေးကိုသုံးပြီးတော့အဲ့လိုပဲလုပ်လို့ရပါတယ်ဒါပေမဲ့ setting လုပ်ပုံလေးကတော့နည်းနည်းလေးကွဲပါတယ်ကျွန်တော်မှာ iPhone မရှိတဲ့အတွက်သူများရဲ့ iPad နဲ့ကျွန်တော်လုပ်ထားတာလေးကိုနောက်ထပ် video တစ်ခုမှာပြပေးထားပါတယ်အားလုံးအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်